ခိုင်ကောဆေဂွားကောစာဖဲတိန်တလိဝေခိကပါတာဒုကဲထော်ကိုဂွားဝေလောကဖို့ရထိုခခဘခိဘူဖလက်တာဝေလောကဖို့ဖာတဲဝင်နော်စရဘဲလောက်ကစိခိတော်နီဘပတိဟီခောခိဘူဖလက်တာဝေဝေဝေဘူးဘောဥစာကိုဒဗိတမခက်လေပတုကွေဝေရေဘွားကွာဖိုလဲလက်ဩကဒူဖဲဝေတကူရကတဲဝင်နော်တာဒုတောက်တာခောတတူလဲပဝေဒီပါကဲထော်အစနီဖဲဝေကျိန်တလိလောကျိန်တလိတော့ဂွားဝေနေဩစောစုထဲတာမီလာလူစီခကလောဘုထောဘူလောကိုကမလေတဖာဘလီတာဖူတာတော့ခေဖလော့ကွေလောဒဗိတမခက်လေတပါပတုကွေခဝင်နေလောကျိန်တလိဝေလဲဩစောစုတော့ဂွားဝေအတဲလူစီခခရေဘူတုကောကအတုကလေတဖာစတော့ဖဲလောက်ကစီခိတော့နေနေရခိုင်တမတို့အေအေထော်တူဝင်နေလောဖဲလောက်ကစီလူတော့နီကျိန်တလိဝေနော်တဲတော့သကဝတီတဖာဘူတုကောကအတုကလေခေဖလော့လဲဆောလောက်ခဝင်နေအေထော်တူမနိကွေဝီအလောက်ခီတတုစုထော်တဘိုယူခေါ်နေလောဒနေကိုလောကဖုတဖာဘာယူလဲတကတုကဟေခေါ်ခေါ်စုကွာဝေကိုဗလက်ခေဥဒုစုအယောဒီကောခေါ်ရေကြည်ကြုံပြောငတိုင်းချောင်းတော့ဝေတကူတဖာနေလောခီတို့စီလူဖာဖောမှုစရောဖောကိုဘွားအိုဖဲကွာဝေဘွားနော်ကြီးအိုဝဲတကလာတခေါ်ကခခါကိုလောက်တော်ကြီးဝေဘူးဘွားနော်ကြီးအိုတီထဲတဝါခခါလောတတုကိုရွှေရတီပေါ်လနီဟီခေါ်တတုကလလဥစောစုတော့ကွာဝေသဲမိလာဤဒါဘပတုခါဝဲကြီးလောကဘုတဖာတဲဝင်လောရခိုင်သူမှုတို့အေးအေးနေချောကော့ဆဲပလဝကောစာပါခုရခိုင်ကော့ဆဲဘူးကောစာခွေးပြီတော့တောင်ပြိုလောက်ဝဲမဤကန်ထောင်းကြီးတော့ကျိန်နလိကောစာဒီတဖာထော်ဒူမနိခါဝင်လော